Maro, Apulo, Ilungeli, Lare Kama, Kong Kong Mumon, Jujare, Tujang, Payadikin, Jisura, Kuchimane, Jashin, Kong Chibibase, Hallelujah. Piyadikin, Kong Ya Padala, Nulung Tuadu, Hallelujah, Hallelujah, Payad Kong Yate, Payad Imadama Kong Yate. จมารุก็ไม่ชี้มวนตะลุไม่ชี้มวนไหนลุไม่ชี้มวนผิดลุพระยาทิเคงก็อเมียนกองเม็ดเลยฮาเลลูยาจมารุอะคุลุเอวังเกลีลาได้คามาจมารุลุอเนเนรอชวยดีงวยดีอะญาจีเลสของปันตาดีไม่อยู่ล่ะใบแม้ ဒီစီမှာရှိတဲ့ဒီစီစီအသင်းတော်ရဲ့နှုတ်ဆက်ခြင်းကိုလည်းကျွန်တော်တို့ယူဆောင်လာပါတယ်ဟာလေလုယာအဲကြောကြာမှာရှိတဲ့အဲယုတ်တော်လူမျိုးများယေစီစီအသင်းတို့တင်တာများချင်းလူမျိုးများအားလုံးကိုနှုတ်ဆက်တဲ့နှုတ်ဆက်ခြင်းလည်းကျွန်တော်တို့ယူဆောင်လာပါတယ်နော်အဲအားလုံးကြံကြံမာမာနဲ့ဒီစီမှာလည်းနေထိုင်ကြပါတယ်ဖြာရှင်တော်ရဲ့ပုံချပါစေဒီကနေ့ညကျွန်တော်တို့ဒီ ယောယောအလေလာလာမဟုတ်ဘူးအေဝံဂေလိလာတာဖြစ်တဲ့အတွက်ကြောင့်ယောမအခန်းကြီး15အငယ်26ကိုကြည့်တဲ့အခါမှာပါတွေ့ရတယ်လဲဆိုတဲ့အခါမှာအေဝံဂေလိ၌ပါတော်ကောင်းကြီးမင်္ဂလာအကြောင်းကိုတွေ့ရတယ်ဟာလေလုယာအေဝံဂေလိထဲမှာကောင်းကြီးမင်္ဂလာပါတယ်နောက်တစ်ခုတစ်သက်အခန်းကြီး1အငယ်5မှာလဲအေဝံဂေလိတရားနိုင်ပါတဲ့ ကောင်းချီးမင်္ဂလာအကြောင်းကိုတွေ့ရပါတယ်။အေဝံဂေလိတရားဟာဆိုလို့ရှိရင်တော့တည်င်းကောင်းဖြစ်တယ်။ဟာလေလုယာ။အာမင်။ကယ်တင်ခြင်းတည်င်းကောင်းဖြစ်တယ်။ပေတုရဲ့တည်င်းကောင်းလည်းဖခင်သခင်ကျမတို့ကိုချစ်လို့သူ့ရဲ့တပါးတော်သားတော်ကိုစေလွှတ်လိုက်တဲ့တည်င်းကောင်းဖြစ်တယ်။အဲ့ဒီတည်င်းကောင်းကိုဘသူကပထမအဦးဆုံးကျင်ညာတာလဲ။ကပ္ပမြေကြီးပေါ်မှာဘသူကပထမအဦးဆုံးကျင်ညာတာလဲ။ ကောင်းကင်တမန်ကကြောင်းညာဖြာရှင်တဲ့ပုံကြည့်ပါစေဟာလေလုယာတိုးထင်းဒီကိုပြောပြတယ်ဆင်းရဲသားဒီကိုပြောပြတယ်နော်ရှင်ပြန်ဒီကိုလည်းပြောပြတယ်ပညာရှိဒီကိုလည်းပြောပြတယ်ပညာမရှိဒီကိုလည်းပြောပြတယ်ပညာရှိဒီကိုပညာရှိရဲ့အစင်တန်းနဲ့ပြောပြတယ်ဟာလေလုယာပညာမတတ်တဲ့လူတွေကိုပညာမတတ်တဲ့အလဲကိုပြောပြတယ်အရှိတိုင်းပြည်မှာရှိတဲ့ပညာတတ်ဒီ เจริญเนี่ยขัดตายาริอาจารย์ตีเดดีขึ้นมาสุติปัญญาရှင်นี่บ่ตรุก็บ่รู้เปล่าเปล่าเลยเจท้นลิ้นชินอาภิญเปล่าเปล่าเลยฮาเลลูยาโตทิ้งเนี่ยอะไรမျိုးน้ําไม่เลยได้ด้วยจ้องโตทิ้งเนี่ยอ่ะมันเนี่ยเพียงโตโกเป็ดมาจ้องยังไม่เลยเนาะแต่ว่าสิ้นวนซ่าได้ด้วยจ้องโตทิ้งเนี่ยจ้ะတော့เจจี้ตะลุงไม่กะลุเสลุงท้นเปลี่ยนจ้องตีมาไม่เข้ากูแต่จ้องปานเนี่ยเปล่าเปล่าเลย ကျောပြရှင်တွေပုံကြည့်ပါစေဒီနေ့ဖယားတခင်ကနီလာအမျိုးမျိုးနဲ့သူ့ရဲ့အေးဝံဂေလိတရားကိုကျမတို့ကိုဟောပြောတယ်ဒီကနေ့အခြေပဲအဲ့ဒီအေးဝံဂေလိတရားဟာဆိုလို့ရှင်လက်ခံကြိုးဆိုတဲ့လူလက်ကောင်းကြီးရှိတယ်လို့တွားရောက်ပြီးတော့ဟောပြောတဲ့လူလက်ကောင်းကြီးရှိတယ်ဟာလေလုယာနှစ်ဖက်ကောင်းကြီးဖြစ်တယ်ကျောပြရှင်တွေပုံကြည့်ပါစေဟာလေလုယာဒါကြောင့်ခုလို ကျောကြအတင်းတော်ပေါ်မှာလဲဖခင်အန်အော်ပွေရာကောင်းချီးပေးမယ်လို့ယုံကြည်ပါတယ်ဘုရားရှင်တွေပုံချပါစေဟာလေလုယာဒီကနေ့ညကျွန်မဝင်ဟဖို့ရန်ယူဆောင်လာတဲ့ကျမ်းစာတော့ပါလဲဆိုတော့အခုတစ်နှစ်လောက်ရှိပြီဖခင်ကျွန်မကိုစကားပြောတဲ့အရာတစ်ခုဖြစ်ပါတယ်ကျွန်တော်ဒီစီမှာလဲဒီစီယေစီစီအတင်းတော်မှာလဲတစ်ခါမှမဝင်ဟဖို့ဘူးဒါပေမဲ့ကျွန်မတကပါလုံးမှာဝင်ဟဖို့အစီအစဉ်ရှိတယ်ဟာလေလ
Ne. ဝိညာဉ်တော်ကိုကဲ့ရဲ့တော်အပြစ်နှင့်လွတ်စေခြင်းအခွင့်ကိုလူတို့တွင်မရနိုင်ကြ။လူသားကိုနှုတ်နဲ့ပြစ်မှားတော်သူ၏အပြစ်ကိုလည်းလွတ်နိုင်၏။တန်ရှင်တော်ဝိညာဉ်တော်ကိုနှုတ်ဖြင့်ပြစ်မှားတော်သူ၏အပြစ်ကိုယခုဘဝနောက်ဘဝ၌မလွတ်နိုင်။ဖျားရှင်သားရဲ့ပုံကြီးပါစေ။အခုတန်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့မျက်စိနဲ့မြင်ရလား။ ไม่มีอ่ะเล่นเนี่ยไกลรู้ยะล่ะไม่ไกลอ่ะไกลรู้ไม่อ่ะตาเนี่ยตัวหาปกโกตะอูอเนเนี่ยจมารุเนี่ยอดูปาชื่อคําเมรอคิดปี้ตั้วบิตารอทะคินเยชูคิดกาละปี้ตั้วบิอะคู่บะตุคิดเลยตันชินตอวิญญาณอคิดผิดทะคินชูกะทะคินชูโกตันกะกองกิตัน ကောင်းကင်နိုင်ငံကိုကြွတော်တော်မဲ့အချိန်မှာပျောက်ခဲ့တယ်လေသူ့ရဲ့တပည့်တွေကအင်မတန်မှဝမ်းနည်းနေကြတဲ့အချိန်မှာမင်းတို့ကိုမိပမဲ့ငါမထားခဲ့ဘူးတန်ရှင်တော်ဝိညာဉ်တော်ကိုငါဆေလွှတ်မယ်မင်းတို့ယေရုရှလင်မြို့မှာစောင့်နေကြပါလို့ပြောတယ်ဟာလေလုယာလွှတ်ပြီးပြီလားဝိညာဉ်တော်ကြွလာပြီးပြီလားမကြွလာသေးဘူးလားကြွလာပြီးပြီဒါမှတော့ခန့်ကြီးနှစ်ကိုကြည့်တန်ရှင်တော်ဝိညာဉ်တော်ကြွလာတဲ
ဒီနေ့ကျမတို့လည်းခံယူရအောင်ဟာလေလုယာယုံကြည်ရအောင်လက်ခံရအောင်နှုံးနဲ့ဝန်ခံရအောင်ဖခင်သခင်ရဲ့စကားတော်အချိန်တိုင်းကျမတို့အပေါ်မှာပြည့်စုံလာမှာဖြစ်ပါတယ်ဘုရားရှင်တာဝေပုံကြည့်ပါစေဟာလေလုယာဟောဒီနေ့တန်ရှင်းတော်ဝိညာဉ်တော်ဘုရားကိုကျမရဲ့စိတ်နှလုံးထဲမှာလေတနေ့လောက်ရှိပြီအဲ့ဒါတော်တော်လေးကိုခံစားရတယ်ဘာဖြစ်လို့အဲ့လိုခံစားရတာလဲလို့ကျမပြောပြမယ် ကျမခရိယံဖြစ်တာအနှစ်30ဆီပြီခရိယံဖြစ်တာအနှစ်30အတော်အတွင်းမှာလေမြင်တွေ့ရတဲ့အမှုရာအများကြီးရှိတယ်ဖယားသခင်ပြတဲ့အမှုရာအများကြီးရှိတယ်ဖယားရှင်တပည့်ပုံကြည့်ပါစေပြောပြလို့ရှိရင်လူတွေမယုံနိုင်မဲ့ဟာအများကြီးရှိတယ်လက်မခံနိုင်မဲ့အရာအများကြီးရှိတယ်ဆိုပင်ဒေကုတ်တယ်နေ့မှာတန်ရှင်းတော်ဦးတော်ဖျားကြွလာတဲ့အခါမှာဘာဖြစ်လာလဲ လူရဲ့ဘလို့မြင်လဲမီးရှာလို့ပဲမြင်တယ်ဟာလေလုယာမီးတောက်လောင်တယ်လို့မြင်တာတမန်တော်ခန့်ကျင်တဲ့မှာဖတ်ကြည့်ပါကြီးလိုရိုးရိုးလေးနဲ့မလားဘူးမီးရှာလေလို့လာတာမီးရှာကဲ့တို့လို့ပြောတယ်မီးလို့ပဲအခုဆူတောင်းနေတဲ့လူရဲ့စကားနဲ့ရိုးရိုးလေးနဲ့ဆူတောင်းတဲ့လူတွေဟာလူစကားမဟုတ်တော့ပဲနဲ့ပြောင်းသွားတယ်ဟာလေလုယာ လူစကားမဟုတ်တော့ဘယ်နဲ့စကားပြောင်းသွားတယ်သူတို့ပြောတဲ့စကားသူတို့တောင်အတိတ်ပဲမသိဘူးတချို့ကနိုင်ငံပေါင်းမြောက်များစွာကနဲ့လာတဲ့ဆက်ရှိနိုင်ငံလောက်ရှိမယ်ပေတရုဟေဘရဲစကားနဲ့တရားဟောတဲ့အရာကိုယောမကလာတဲ့လူကယောမစကားနဲ့သဘောပေါက်တယ်ဟာလေလုယာတန်ရှင်းတော်ဝိနော်ဖျားလို့လုပ်တဲ့ခါမှာကွန်ပျူတာမလိုပါဘူး ဖယားခင်အော်ပွေရလို့လုပ်တယ်ထိုဖယားရှင်တပည့်ပုံကြည့်ပါစေဟာလေလုယာအဲ့ဒီနေ့မှာလူတွေကလေတော်တော်လေးကိုအံ့ဩကြတယ်အရှက်မိုးကြတယ်စပြည့်မိုးကြတယ်လို့ပြောကြတယ်ဒီနေ့တန်ရှင်းသောဝိညာဉ်တော်နဲ့ပြေဝလာတဲ့လူတယောက်ကိုလေတာမန်လူတွေကမမှီနိုင်တဲ့အတွက်ကြောင့်ကဲ့ရဲ့တတ်တယ်နော်ကဲ့ရဲ့တတ်တယ်ဒါကြောင့် ဟောရှိအခန်းကြီးလေးအငယ်ချောင်းမှာဖော်ပြထားပါတယ်ငါလူတို့ဒီပညာနဲ့တော့ကြောင့်ဆုံးရှုံးခြင်းတို့ရောက်ကြ၏ပါပညာနဲ့ကြတာလေဝိညာဉ်ပညာနဲ့တော့ကြောင့်ဆုံးရှုံးခြင်းတို့ရောက်ကြတယ်ကျမတို့မင်းသားမျိုးနဲ့မှာခရိယန်ဖြစ်တဲ့အသင်းတော်ကိုင်းကနာတွေအများကြီးရှိပါတယ်အများကြီးရှိပါ တန်ရှင်းတော်ဝိညာဉ်တော်ဖျားကိုတက်ခံတဲ့အသင်းတော်တွေဟာဆိုလို့ရှင်လေအသင်းတော်လည်းမတိုးပွားနိုင်ဘူးမတိုးပွားနိုင်ဘူးမတိုးပွားနိုင်တဲ့အပြင်နည်းနည်းလေးရှိတဲ့အားလည်းကွဲသေးတယ်ဘာဖြစ်လို့လဲသူတို့ကတန်ရှင်းတော်ဝိညာဉ်တော်ဖျားကိုစီးတားတာကိုတန်ရှင်းတော်ဝိညာဉ်တော်အလိုလိုမှအသင်းတော်တိုးပွားတယ်ဟာလေလုယာတန်ရှင်းတော်ဝိညာဉ်တော်အလိုလိုမှမိသားစုတိုးပွားတယ် တန်ရှင်းတော်ဝိညာဉ်တော်ဖျားအလိုလိုမှမိသားစုကောင်းစားတယ်တန်ရှင်းတော်ဝိညာဉ်တော်ဖျားအလိုလိုမှအသင်းတော်နှုတ်ထားတယ်နှုတ်ထအောင်အလိုလိုမဲ့တန်ရှင်းတော်ဝိညာဉ်တော်ဖျားကိုသူတို့ကပြစ်မှားတယ်တချို့ဆိုတရားဟောစရာတယ်နော်အာတန်ရှင်းတော်ဝိညာဉ်တော်ဖျားကိုပြစ်မှားကြတယ်တချို့ဆိုအသက်တိုးတယ်မရှိတော့ကျွန်တော်ဘွဲတော်မင်္ဂလာအကြောင်းကိုလေ့လာမယ်ဆိုရင်လဲ အရက်သွားတော့လိုက်ဖွယ်တော်စားလိုက်ဟုတ်တယ်မလားအိုးကြိုက်တယ်လို့နေတဲ့လူတွေဖွယ်တော်မင်္ဂလာကိုပြစ်မှားတော်သူတွေဘယ်လောက်ထိကြောက်စရာကောင်းတယ်လဲဆိုတဲ့အကြောင်းကိုတမန်တော်ကဖော်ပြထားတယ်ဖခင်ရှင်သခင်ပုံကြည့်ပါစေအဲ့လိုပဲတန်ရှင်တော်ဝိညာဉ်တော်ဖခင်ကိုပြစ်မှားတော်သူတွေဒီနေ့စီးပွားရေးရပ်တန့်နေတဲ့လူတွေအများကြီးရှိတယ် ဒီနေ့ဖယားသခင်ကကျမတို့ကိုတန်ရှင်ဖယားသခင်ရဲ့ဝိညာဉ်တော်တန်ရှင်သောနော်ဖျားကကျမတို့ကိုစကားပြောခြင်းတယ်ဟာလေလုယာတန်ရှင်သောနော်ဖျားကျမတို့ကိုကောင်းကြီးပေးခြင်းတယ်ကျမတို့နဲ့အတူပါရှိခြင်းတယ်ထို့ဖျားရှင်သခင်ပုံကြည့်ပါစေရောရှင်ယောဟန်ခရစ်ဝင်ကျအခန်းကြီး၄အငယ်23ကိုကြည့်တဲ့အခါမှာလဲဖယားသခင်ဟာနာဝိညာဉ်ဖြစ်တယ်တဲ့ကိုယ်ွယ်တော်သူတို့ကလည်းနာဝိညာဉ်နဲ့၎င်းသစ
โอ้เผ่มาเล็งไล่โอ้เผ่มาเปียชิมอไล่โอ้เผ่มาโคไล่โอ้เผ่มาญาไล่โอ้เผ่มาตะเมียแต่ซอเอ้อละตั้งชินตองวุ่นเนี่ยพระศีกะลาล่ะซาตันเนี่ยวิญญ์ศีกะลาล่ะพี่พะยาทะคินเนี่ยวิญญ์ตอกะเนี่ยลาได้อย่างกะดีจีเดฮาเลลูยายูตาเนี่ยเผ่มาเดก้องตออติโกดีเดดิชิมะเตอะคันจี 3 เนี่ยตะโบกูบาเนี่ยตีละเลยอตีเนี่ยตีละฮาเลลูยาเลยหมอตีก็บาตีละเลยเลยหมอตีไม่ตีมาซีผู่ตีไม่ตีผู่ซีผู่ตีละเปรอมาปั้นตีตีมาหมอกูติเนี่ยพญาทะคินเนี่ยตาตะมีดิฮาเลยจารันเนี่ยเมียนนาเว้กว่าเลยก้องตออตีโกตีละเลยพระရှင်เทพบงจิบาสิ พยาธิคินရဲ့ตาตะมีတွေဟာလေဝိညာဉ်အတီးကိုတီးလာတယ်ကျမတို့ဝိညာဉ်အတီးကိုတီးမှာကောင်းသောအတီးကိုတီးမှာသူတပါးစားလို့ရတယ်စားတဲ့ခါမှာချိုးတယ်ဟာလေလုယာစပစ်ပင်ကနဲ့ဘောရှာတီးကိုမတီးနိုင်ဘူးတဲ့နော်ဒီနေ့ဖယားသခင်ရဲ့ตาตะมีဆိုတဲ့ခါမှာ ကျမတို့ဖယားသခင်ရဲ့ตาตะมีပီပီတတနဲ့အသက်ရှင်ဖို့ရအတွက်ဒီနေ့ကျမတို့ကိုမဆာမှာကတန်ရှင်တော်ဝိညာဉ်တော်ဘုရားပဲဖြစ်တယ်ဟာလေလုယာယောမခန်းကြီးရှေ့ငယ်20နဲ့6ကိုကျမတို့ဖတ်တဲ့ခါမှာငါတို့မတတ်နိုင်တဲ့အရာမှာလဲဝိညာဉ်တော်ပဲမဆာတယ်လို့ပြောတယ်ဟာလေလုယာကျမတို့ဘာမှမတတ်နိုင်ဘူးဘာမှမတတ်နိုင်တဲ့အရာမှာတန်ရှင်တော်ဝိညာဉ်တော်ဘုရားကကျမတို့ကိုမဆာတယ်ထို့ဘုရားရှ
Hallelujah. Then Shinto winning no a low load a jump to yard. Then it's a row. Piajong Larry Tama. An inish pity ha. Me young jazz. Say put the choke through what has that. The choke where you song. Era go bidruga missing a doa me nam hobo. Dame ten shinto win of yaga bidruku. Hallelujah. Ah, and then she pretty had lean it and all. There are a cut it, eh? Cut it, eh? Matthew Lutin. Payatkin a conlon did, eh? Hallelujah. Malone, eh? Malone. Malone. And man a time. You tatan at Muroma. Pawin Jayam. Hallelujah. Tomorrow did the low lane. You tatan at Pawin Jayam. Era payat can jide. Hallelujah! Through you, so I cut it even. And you must support the pole, me yawn as rock. Miama bono. Ah, Ludi Matibu, so be mali. You sound like you always are like on Momola, my boy. Your lady come up with the drop your head. Papi look, say put the pole, me know, the two way you lara. The two me you lara. Do up your lady, Ella. Let me at the board to be wrong. Papi look, then shinto win on Caponino, Linja. Hello, pure light, young net, no? Ananiha, Eddie Mabe, Lady Matitwari. Gonna ooke donga, then shinto win off ya. A low look up, the love being tumbled. Teach him a poor, then shinto no pia, tomorrow net to pass it. ก็เพียงแต่ปุ้งจิบาสิฮาเลลูยาทีนี้อมรสทองนี่ก็พระองค์ไม่จับตาอันโอเลยคริสเตียนเนี่ยพระองค์ไม่จับตาอันโอเลยทาวระพระองค์เจ้าอยู่ตัวตูรุมูกาฉินติงะตอเลมงะปูโลพระก็ติดออกสิฮาเลลูยาฉินติมงะปูโลชินเปมงะปูโลตั้งตัวปิตางะอีตองมาตั้งชื่อมงะปูเนาะเมียมาปีมา แต่ตอนซาลีตาอ้าเมียไอ้ตองมาตั้งชื่อเราจวยว่าฉันตายไปในงานชาลีมาปานีมาโอ้ประสานนี่ตัวลายท้าลูกพยาธิคิงยังกระตีดอกฮะพยาธิคิงกูเจ้าปีดอกพยาธิคิงกูเชิดปีดอกพยาธิคิงกูยงจีเร่ลูรีฮะเป็ดโตมาไม่เสียบุญเลยพวกพยาธิเดี๋ยวปงจีบาสิเป็ดโตมาไม่งับบุญเลยเป็ดโต ทารับพระกูเจ้ายืนตัวดูรูปเลนัยกองกินตะมันดูดีตัดชาปิโรมาเมียดันเกลือดเดฮาเลลูยาคริยันแตงกูส่งเช่าดำหอบุเนาะคริยันแตงกูส่งเช่าดำหอบุทารับพระกูเจ้ายืนตัวดูรูปกูส่งเช่าดำพระเช่นเดียวปงจีบาสิฮาเลลูยาทารับพระกูเจ้ายืนตัวดูรีทารับพระกูเช็ดเดลูรีเนาะ ทารับพระกูยงจีอากูมีเล่นตัวดูรูปเลมากองกินตะมันอาพินเลยตัดชาบรอมีนำพยาธิกินสองชาวลิชีเดดันเนอันนี้ก็เลยติดตัวบีตัวไม่มาพิเดชพี่เรลาบีตัวอยากจะติดตัวแล้วตุ่มตีบูตัวอยากจะไอ้ยิ่งหลาเราตัวอยากลาบีแกไปดูรูปกับปุ๊บเดียวจำบีนี่โน่ลิมยาตะเกบ เอ็งเล่าเนี่ยเป็นมียองตลาดมียองเนี่ยเสพปุ๊บเอ็งเล่าไปละเฮ้ยเด็กตัวเล็กตัวใหญ่ตีเราไม่ตีหูเลยเฮ้ยเด็กตัวไม่มาดีสุดหรอเลยฮะโอ้เด็กขาเลยอับชูโกเลยอเมรุพยองไหนเด็กอเมรุโกเลยอับพิวรุพยองไหนเด็กไปดูกันไปพิวรุเอ็งรู้ลิงจ้าละเด็กทุนเอาต้นนายขันเล่าจ้าเห็น ตัวเองเข็มปนตัวเองเข็มปนที่พิเคปีโตหูยาโกมาตีเบลเล่หุ่นไหลเปิดรูกาเลยอิมยาล็อกโตมีโกยองตลอดอิมยาล็อกเนี่ยเป็นยองอิมยาล็อกเนี่ยเป็นยองบาดีหูสุยเปิดรูกา ແລະຖ້າລະພ્યા ວິນຍານດອກກູສົງສານມີຫູຕະບໍດູນິດດອກ
ตะบอดูเนี่ยอเปจ่องจันสีจัดตะนี้จิชุหลอเตี้ยเข็นบ้งโกตะจูตอตูรุอิฉีติตะกานามาชิติเพียอยู่ติ่งโกแลส่องตั้วเลยอูมิโหโซตอขณะฉินတွင်โทมิ้งมาติเปตรุอิฉีใน มินตะมิวเนมาจ้ะบะอะเหมี้ยจิเมียนพูเลยตะชั่วเซนปาสตาจีนี่ผิดเด้ตันชินตองวินอพะกูปิดมาจ้ะเอวงเกลิเตียแลไม่คันกูพะย้าจ้องโหตอกขัดเอวงเกลิเสียลาบิพะย้าจ้องตอกขัดไล่เด้เอวงเกลิเสียริโกมองทุบตันชินตองนอพะอลุลุลาบิ ตูรีตูญาติโปรเฟตติปิゅลาจาบิอัจฉาตอปัตตสกะเปียวลาจาบิซาลันตะเจนโซลาจาบิกะลาจาบิคงลาจาบิซุนเฮ้ๆเอ้อมันลุกจาเลยมันลุกจาเลยเนาะตะคาสีตาละเอริลูรีดีเลเอริลูรีอาภิพะยาทิเคจมะโกเปลี่ยนไปรอพอปะได้อะยาอะญาจิชิเลพะยาชินตะยุบงจิบาสิอะมีรอพอปะมะซุนอะญาจิผิดนี่เลเอ้อล่ะกะคริยันนี่ผิดนี่ จังซะจองซินนี่ผิดนี่เรเรนนี่ผิดนี่จม้ารู้ตีนท่องนี่ผิดนี่ลุงเงก้องส่องนี่ผิดนี่ลุงเงก้องส่องเดียวสวนเลยจม้าอมิวเบตัวเฮสิขยายอุซีมูเอวงเกลิเซียลาร่อเลยตัวเช็คเป่มั้ยพะยาจองเช็คเป่มั้ยอะลุตัวอูส่องแค่ ทีนี้ตัวมิชิรอจะต้องเสียจอมบาผิดลุเลยสุบรอเลยจมละตูไอ้ลุผิดตัวเราก็สิทธิ์ไม่ก้องมาเนี่ยซินซ่าได้อาคามาตูพยาจองฉิบไปได้อาโกโหรุงอันเนี่ยเนี่ยเสียจอรุงอ่ะผิดได้อาโกพยาทิกินจมเอาพอปะเลยเอวงเกลีอะคู่โทษาอุกลาโฮมามันนี่แหละเสียมุงตองลุเนาะเอวงเกลีลาพอได้อาคานอกซงญะมาอัจฉิอัจฉิ เอวงเกลีก็สีตาได้หลูนี่ไม่ใช่หรอกแต่เงเงเลยเนี่ยเราก็ไม่ใช่หรอกสีตีได้หลูนี่แหละตรุตาตะมีนี่อะยะตะมาได้ผิดดิเนี่ยตรุดีกระเนี่ยจมรุอ่ะตาตะมีนี่มะเหล็งมาล่ะก็ตะช้าไม่เข้าปุ๊เนาะพยาสกาโกจมรุน้าไม่ถองลูกตาตะมีนี่ก็เลยจมรุสกาโกน้าไม่ถองเนาะใส่เตะไตไม่ยิกนี่ล่ะผิด กูก็เลยพยายามที่จะสกาลน้ำมาถ่องไปเนี่ยง่ะตาตะมีริกะง่ะสกาน้ำมาถ่องจะเอาสู้พี่รอจี้เจ๊ใส่ซูนี่ล่ะตูก็เลยง่ะพยายามที่จะสกาน้ำมาถ่องลงไปเนี่ยจอจาก็เนาะยงจิตูเมียโกจะมาปฐมอุสงวินหะราတော့မဟုတ်ဘူးจะมาတို့အစာရှောင်ဆုတောင်းတဲ့နေရာမှာတနေရာမှာတော့จะมาကောင်းကောင်းဝင်ဟဖို့တယ် ไอ้เนี่ยมาတော့တကယ့်ကိုဝင်ရင်လူတွေစီမှာကျွန်မဝင်ဟဖို့တယ်သူတို့ကတော့ချက်ချင်းသဘောပေါက်တယ်ဘာဖြစ်လဲဆိုသူတို့ကဝင်ရင်လူတွေဖြစ်တယ်ကြောင့်တင်းနေရာမှာတော့ဘာဖြစ်ဆိုနုနုနေနေလေးတွေရှိသေးတယ်တချို့ကဘာဒီရှောက်ပြောနေတာလဲဆရာမကတချို့ကဟာဝင်ရင်တော့အလုပ်လုပ်လာတဲ့ခါမှာလေလူတွေကခုန်ချီးမောနာကိုလဲကဲ့ရဲ့တယ်နော်အဲ့ဒါလဲမကဲ့ရဲ့နဲ့ဘာဖြစ်ဆိုကျွန်မတို့မသိဘ
ဒီနေ့ဟာဒီချိန်ဟာနောက်ဆုံးတော့ကာလဖြစ်တယ်ဟာလေလုယာနောက်ဆုံးတော့ကာလဖြစ်တယ်ကျွန်တော်ဝိညာဉ်ပညာမရှိရင်လေလောကပညာဘယ်လောက်ပဲတတ်တတ်ရွှေငွေဘယ်လောက်ပဲကြွယ်ပါချမ်းသာချမ်းသာအချိန်ဒီပဲဖြစ်တာနံပါတ်တစ်ကျွန်တော်ဝိညာဉ်ပညာရှိဖို့လိုတယ်ပြောပြချင်တဲ့ပုံစံပါစေဝိညာဉ်ပညာရှိလာပြီဆိုလို့ရှိရင်စာတန်အလုံးနဲ့ဝိညာဉ်တော်အလုပ်ကိုကျွန်တော်ပိုင်းခြားနိုင်တ
ဖရာသခင်ကညံ့ညိုးတဲ့စကားကိုလုံးဝမပြောခိုင်းဘူး။ညံ့ညိုးတဲ့စကားပြောတဲ့လူနဲ့တောင်မှမပေါင်းရဘူးလို့ပြောတယ်။ဟာလေလုယာ။အဲ။တချေလုံးမကောင်းတဲ့စကားပဲပြောပြီးတော့လေအပေါင်းလက်ခဏာကိုမပြောနိုင်ဘူး။အတော့လက်ခဏာကြီးပဲတချေလုံးပြောတဲ့လူနဲ့ပေါင်းရင်ကောင်းလား။ကောင်း။မကောင်းဘူး။ဟာအမေရိကန်လာတာမလွယ်ဘူးနော်။ တချေလုံးပြောတဲ့လူနာမှာကြက်ကြက်တတိထာမသွားနဲ့ဟာလေလုယာအာမင်စင်ညစ်လာအလိုလိုသူ့စကားကလွှမ်းမိုးလာနေတိုင်းဖယားသခင်ကောင်းမြတ်တယ်ဟာလေလုယာပရိသတ်လို့ဖယားသခင်ကောင်းမြတ်လို့လက်ဖိတ်တောက်နိုင်တယ်ဂျိုးစီရီလက်ငါတို့ဘူးလိုက်ဘူးလိုက်တောက်နိုင်တယ်မဟုတ်လားမြန်မာပြည်မှာကြွေးရင်းတပူးကိုကျမလာတဲ့အချိန်မှာ900လို့နှစ်ပူးဝယ်1000 တထောင်တန်တရွတ်ထုတ်ဖို့ဆိုတာမလွယ်ဘူးနော်ဒီမှာလေးငါချက်နဲ့တောက်ချင်တလုံးတောက်နေရတာဖယားသခင်ကောင်းမြတ်ချင်းကိုရေတွက်ရအောင်ဟာလေလုယာဖယားသခင်အမေရိကန်နိုင်ငံကိုကျမတို့ကိုပို့ဆောင်တယ်ကိုမပြစ်မှန်းနဲ့တော့ဂျေဆုတော့ချီးမွှားရအောင်ဟာလေလုယာအာမင်မြန်မာပြည်မှာပါမလည်းမရှိပဲနဲ့ဒီမှာလာပြီးတော့ဖူးသံလေးရတာတောင်မှမချေနဲ့သေးဘူးဆိုရင်ဖယားကိုပြစ်မှန်းတာလေ ဖယားကိုပြစ်မှားနေရတယ်အဝတ်စားတွေတလအတခါမကဘူးတုံးလေးခါမိုးကိုသွားနိုင်တယ်ဖယားဘယ်လောက်ထိကောင်းမြတ်လဲမြန်မာပြည်မှာနေတော့ငါတနစ်တခါတောင်မသွားနိုင်လဲလို့အမေရိကန်လာတော့လအတိုင်းမိုးကိုသွားနိုင်တယ်ဟာလေလုယာဖယားမကောင်းမြတ်ဘူးလားကောင်းမြတ်ဖယားကောင်းမြတ်ချင်းကိုပဲကျွန်တော်ပြောရအောင်အနှုံးလက်ခဏာနဲ့တစ်ချိန်လုံးပြောနေတာကဖယားကိုပြစ်မှားနေတာပဲဖြစ်တယ် ဖယားကောင်းမြတ်တယ်ဖယားကောင်းမြတ်တယ်အမေရိကန်နိုင်ငံမှာနေရတယ်အခုမြန်မာနိုင်ငံမှာနေတယ်အမေရိကန်ကိုရောက်ချင်လွန်းလို့ရောက်ချင်လွန်းလို့ငါတို့လည်းမခေါ်နိုင်ဘူးသူတို့လည်းမလာတတ်ဘူးဘလောက်ခက်လဲဖယားလမ်းဖွင့်မှရောက်နိုင်တယ်ဟာလေလုယာအာမင်ချီးမွမ်းမယ်ချီးမွမ်းမယ်ချီးမွမ်းမယ်ဆိုဖယားကောင်းကြည့်ပေးမယ်ကျွန်တော်ငယ်ငယ်တုန်းကတောင်မှတချေလုံးကြောင်းပုံတဲ့လူနဲ့ပေါင်းလို့ရှင်တ
tu chanta jue wa de a ya de ko tha khe de de ne jama ro ba tha khe le pok tu law we tha khe da pok pya we tha khe da ba jwa sia lo le phaya le jwa ya aw hallelujah amen wa jwa to tu mi di ka tha ra phya ne wa jwa si amen de ne jama ro ba jwa ni sia lo le jwa sia lo wa mi jwa shin bo lu ka lo pyo da ba nga to khe de lo nga to so lo nga tin khe da nga at so lo nga tin khe da era ma sin ke tu phit ni da tamatya ti la de kha tu shet de tu jwa khe de a ya de tu shet la de tu ha tu pyan shet la de di ne jamro le tamatya ti la de kha ma a yin nong ga ba ma mawk de a ne jwa khe de a ne shet la me hallelujah amen elo shet de sa ti pagati pai ma wa jwa khe de a ya ne shet tat de atatta athi a long yauk ba si phya khin kaung chi pe ba si hallelujah ဒီနေ့ ဖရာသခင်ရဲ့ကောင်းမြတ်ခြင်းကိုများများကျွန်တော်တို့ရည်တွေ့ကြရအောင်ဖရာသခင်ကျွန်တော်တို့ကိုတလောက်ကောင်းချီးပေးထားတယ်အမေရိကန်နိုင်ငံကိုပို့ဆောင်တာခုချိန်တောက်တဲ့ခေကုန်းတို့ပညာတက်လို့လာကြတယ်ပညာတော်လို့လာကြတယ်ကျွန်တော်တို့ကတော့ UN နီလန်မရှိရင်တော့အမေရိကန်နိုင်ငံကိုကြားတာတောင်မှနော်ကြားတာတောင်မှပဲ เจเจเปี้ยนๆไม่จ้าနိုင်ဘူးဖယားကတနာလွတ်လွတ်ငွေနဲ့လည်းမရောက်လာနိုင်တဲ့လူတွေပညာနဲ့လည်းဝေလာဝေမရောက်လာနိုင်တဲ့လူတွေကျွန်တော်မင်းတက်မှာစင်ကျွန်တော်ငယ်ငယ်တုန်းကလေမင်းတက်နဲ့ကြောက်ထုတ်နဲ့ဆက်ရှိမှန်ဝေးတယ်ငားကြပေးရတဲ့ကားခငားကြမရှိတော့ကြောက်ထုတ်တောင်မရောက်ဘူးအဲ့လိုမျိုးအသက်တာတွေကိုလေဖယားက လေအကြီးကြီးနဲ့အမေရိကန်နိုင်ငံကိုပို့ဆောင်ဖယားဘယ်လောက်ကောင်းမြတ်လဲဟာလေလုယာအဲ့ဒီအကြောင်းကိုကျွန်တော်တို့တယောက်နဲ့တယောက်တွေ့ရင်လက်လေဖယားကောင်းမြတ်တဲ့အကြောင်းကိုကျွန်တော်တို့ပြောရအောင်ဟာလေလုယာဖယားတခင်ကလေတခင်ယေရှုခရစ်တော်ကလေသူ့ရဲ့အကြောင်းပြောတဲ့နေရာမှာနေတတ်တယ်သူ့အကြောင်းပြောတဲ့လူကိုစိတ်ဝင်စားတယ်သူ့အကြောင်းပြောတဲ့နေရာမှာအလုံးလုပ်တယ်ဟာလေလုယာ တခင်ရှုပ်ရဲ့အကြောင်းကိုမပြောတဲ့နေရာမှာပေတော်မှအလုပ်မလုပ်ဘူးသူ့အကြောင်းများများပြောမှမိသားစုထဲမှာလဲသူ့အကြောင်းကိုများများပြောရအောင်ဟာလေလုယာဖယားသခင်ကိုမပြစ်မှန်းနဲ့တော့အသင်းတော်မှာလဲဖယားသခင်အလုပ်လုပ်လာပြီနောက်မှဆိုအေးဝံဂေလိဆရာတွေမြောက်များစွာလာမယ်ဖယားအလုပ်လုပ်လာပြီဆိုတော့တပေါ်မပေါက်တာတွေအများကြီးရှိတယ်လဲမပြောနဲ့အေးအေးဆေးဆေးနေလိုက်ဟာလေလုယာ ကျမစောတိတိဖက်သွားတဲ့ခါမှာဟာကာဖလန်ဖက်သွားတဲ့ခါမှာကခုံပြီးမှချီးမလဲကခုံပြီးမှချီးမလိုက်တာပဲထိုင်ပြီးမှချီးမလဲထိုင်ပြီးမှချီးမလိုက်တယ်ဒူးထောက်ပြီးမှချီးမလဲလူတွေ့လဲဒူးထောက်ပြီးမှချီးမလိုက်တယ်အဲ့ဒါဘာမှမခက်ဘူးဟာလေလုယာဖယားသခင်ရဲ့ကောင်းမြတ်ခြင်းဟာလေနေရာတိုင်းမှာပုံစံအမျိုးမျိုးနဲ့ဖယားသခင်ကထားထားတယ်ဘုရားရှင်သားတွေပုံကြည်ပါစေဟာလေလုယာဒါကြောင့်ဒီနေ့ညာ အထူးသဖြင့်ဝင်ဟချင်တာအများကြီးအများကြီးကျွန်မစဉ်းစားတယ်။ဘာဝင်ဟရင်ကောင်းမလဲလို့ကျွန်မစဉ်းစားတယ်။နောက်ဆုံးမှာတော့တန်ရှင်းတော်ဝင့်တော်ဖျားကိုမပစ်မမိဖို့ကြော်ကြာကယုံကြည်သူများကိုကျွန်မဝင်ဟမယ်။ဒါတင်မကဘူးဖျားသခင်အလိုတော်ရှိတဲ့နေရာတိုင်းမှာကျွန်မရောက်တဲ့နေရာတိုင်းမှာဝင်ဟမယ်လို့အခုကျွန်မဆုံးဖြတ်ထားတယ်။ ဖြားရှင်တွေပုံကြည်ပါစေဒီတစ်ခါတည်းနဲ့မပြီးဘူးနောက်မှလည်းဝင်ဟအောင်မယ်ဟာလေလုယာနောက်မှလည်းဝင်ဟအောင်မယ်အများကြီးကျွန်မပြောလိုက်လို့ရှိရင်လေလူမြောက်များစွာကတဘောမပေါက်နိုင်ဘဲနဲ့ထိပြီးလဲเสียဖြစ်မှာလေအများကြီးရှိတယ်ဘာဖြစ်လို့ရှင်ဘောလူကပြောတယ်မင်းတို့ကကလေးဖြစ်သေးတဲ့အတွက်ကြောင့်ကြေခဲတော့အစာကိုမစားနိုင်သေးဘူးနှုတ်ကိုပဲတောက်သေးတယ်လို့ပြောတယ်ဝိညာဉ်ပိုင်းမှာလည်းကလေးလ
ကိုပေးထားတဲ့နှုတ်ကပတ်တော်ကောင်းကြီးများကိုများများယူဖို့ဟာလေလုယာနှုတ်ကပတ်တော်များများယူတဲ့လူဟာလေတည်ငြိမ်တယ်တည်ငြိမ်တယ်စိတ်မတုတ်ရှားဘူးဟာလေလုယာနှုတ်ကပတ်တော်မရှိတဲ့လူကလေတအားစိတ်လုတ်ရှားတယ်ဘာလို့ဆိုသူ့ရဲ့အုံနှောင်းနဲ့ပဲစဉ်းစားနေတာကိုသူ့ရဲ့စိတ်နှလုံးနဲ့ပဲစဉ်းစားနေတာကိုနှုတ်ကပတ်တော်များများရှိတဲ့လူဟာတည်ငြိမ်တယ်တို့တက်တာမှာအေးချမ်းတယ်စိတ်မပူဘူး ဖျားရှင်တွေပုံကြည့်ပါစေတခုမြောက်တော့ဆာလာမလဲပြောလေကျန်းစားတခုလုံးမှအများကြီးပဲပြောထားတယ်ခါရဖျားဖျားသခင်ကိုကိုးစားတော်သူเนาะခါရဖျားကိုကိုးစားတော်သူယုံကြည်တော်သူညှော်လင့်တော်သူဟာတဲ့မျက်နှာမှာစိုက်တဲ့အပင်နဲ့တူတယ်လို့လည်းပြောတယ်ဟာလေလုယာဘယ်တော့ပဲနေပူပူပေါဝင်ကျင်မှာဘယ်တော့ပဲခက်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 သူကတော့တည်ငြိမ်နေတယ်တဲ့အေးအေးဆေးဆေးပဲအခက်ခဲတွေကိုဖြေရှင်းသွားမယ် ဖယားသခင်နှုတ်ကပတ်တော်မရှိဘူးဆိုရင်သူဟာသူယုံကံလှုပ်ရှားပြီးတော့အမှားမှအယွန်းယွန်းလဲလူတယောက်ကလှုပ်သွားနိုင်တယ်။ဒါကြောင့်ဒီနေ့ကျွန်တော်တို့ဖယားသခင်နှုတ်ကပတ်တော်ကိုခံယူကြရအောင်။